အားလုံးပဲမင်္ဂလာပါခင်ဗျာအခုတစ်ဖန်ကျွန်တော်ဒီမှာ CC Screener Pro 555539ကိုကျွန်တော်တို့ဘယ်လို install လုပ်မလဲဆိုတာကိုကျွန်တော်တို့အရေးဆုံးလေ့လာလိုက်ကြရအောင်အခုကျွန်တော်တို့အဲ့ဒီကောင်ကိုကျွန်တော်တို့ install လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်ကိုအရင်တောင်းထားဖို့လိုတယ်နော်မဟုတ်ရင်လဲဝယ်ထားပါတော့နော်โอเคဒါဆိုကျွန်တော်တို့ဒီမှာ R5 ကိုကျွန်တော်တို့အရင်နိုင်မယ်အဲ့လိုမနိုင်ခင်ကျွန်တော်တို့ဒီမှာပေါ့နော် bias software လေးကိုကျွန်တော်တို့အရေးဆုံးပိတ်ထားရမှာဖြစ်ပါတယ်ခဏ okay နော်ပေါ့နော် window 10မှာဆိုလေဒီတော့ကျွန်တော်တို့ window defender ကိုကျွန်တော်တို့ဒီမှာ off လုပ်ထားဖို့လိုပဲလား okay ဒါဆိုကျွန်တော်တို့ရမယ်ဒီမှာ right click ထောက်ပြီးတော့ right click ထောက်ပြီးဝင်မယ်ဆိုရင်လည်းရတယ် open နဲ့ဝင်မယ်ဆိုရင်ရတယ်ဒါမှမဟုတ်ကျွန်တော်တို့ file မဖြည့်ချင်ဘူးဆိုရင်ကျွန်တော်တို့က double click နေပြီးတော့ကျွန်တော်တို့ second ကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ double click နဲ့ဖြည့်မယ်ပြီး yes လောက်မယ် yes ပြီးရင်ကျွန်တော်တို့ install ကိုနှိပ်မယ်ဒီမှာကျွန်တော်တို့ install google ကိုကျွန်တော်တို့ဒီကောင်လေးဖြုတ်လိုက်မယ်နော် okay ပြီးရင် pay agreement ကိုကျွန်တော်တို့ဒီမှာ install ကိုနှိပ်မယ်ပြီးရင် ram ram ပြီးလိုက်ပါနော်ဒီမှာသူကတောင်းထားတယ် star my traveler ကျွန်တော်တို့အဲ့ဒီမှာbut now license number ကိုတို့တို့သွားမယ်ပြီးရင်ဒီမှာရှိတဲ့ license key ကိုကျွန်တော်တို့ခြေတော့ကြည့်ပြီးတော့ဒီမှာဒီ key ကသူများဟာ down ဟာအတွက်ကျွန်တော်တို့မှာ copy ယူပြီးတော့သူများဟာ down ဟာနော်ကိုပိုင်တော့မဟုတ်ဘူး okay ပြီးရင်ကျွန်တော်ဒီမှာခြေတော့ဒီကောက်ကိုအခါ fan copy ယူပြီးတော့ကျော်တို့အဲ့ဒီမှာ paste နဲ့ချပြီးတော့ကျွန်တော်တို့begin start ကိုကျွန်တော်တို့လိုက်မယ်နော် okay ဒီလိုဆိုရင်ကျွန်တော်တို့ဟာက true base ဖြစ်သွားပြီပေါ့နော် true base ဖြစ်သွားပြီဆိုရင်ဒီမှာကျွန်တော်တို့ begin start to extract ဒီမှာနော်ဒီမှာသူ့ရဲ့ account number နော်အစစ်သူစိတ်တသူစိတ်တဟုတ်တယ်စစ်စစ်တဇီယကျွန်တော်က license တက်တန်းဒီမှာနော်2005 2018အဲ့ဒါဘာမှမဖြစ်ဘူးကျွန်တော် online မှာတော့ကျွန်တော်တက်လို့တုံးမယ်ဆိုလေရတယ်နော် okay okay ပြီးသွားပြီပေါ့နော်ဒီကောင်ပြီးသွားပြီဆိုရင်ကျွန်တော်တို့အမြင်ပြိမာရမယ်ကျွန်တော်တို့ဒီဟို